ဒီရင်းငင်းငင်းကိုလူလာတဲ့တကြွလှူရှာသူတွေဟာရွှေမော်တော်ဖျားနောက်ဖက်မုတ်ကနေပကူးမျိုးဘူချုပ်ပန်းညံကိုဖျားလန်တိုင်းလမ်းလျှောက်ချီတက်ခဲ့ကြပြီးငင်းငင်းအတွက်ဆန္ဒဖော်ထုတ်ခဲ့ကြတာဖြစ်ပါတယ်။လမ်းတစ်လျှောက်ပြည်တော်စုကြီးငင်းငင်းရေးလက်နက်ကြီးထိမှန်သွားတဲ့ကလေးငယ်တွေအတွက်တရားမျှတမှုဖော်ဆောင်ပြီးပြည်ရင်းစစ်ချက်ချင်းရဲ့စတဲ့အချက်တွေကိုကြွေးကြော်ခဲ့ကြပါတယ်။နှစ်တရာစုပင်လုံညီလာခံကိုစတင်နိုင်ခဲ့ပေမယ့်စစ်ပွဲတွေဘာလို့ပြန်ဖြစ်နေတာလဲလို့မေးခွန်းထုတ်ခဲ့တဲ့နနစစ်အောင်တယောက်ကတော့2008ဖွဲ့စည်းပုံကပဲစစ်ပွဲတွေကိုပြန်လည်မွေးဖွားနေတာလားဆိုတာတန်တရားရှိနေပါတယ်တော့ဒီနေ့ကလာမှာငញ្ញញရောက်ဖို့အတွက်ကို20တရားစုပြင်လို့ဆိုရင်လုံနေတာလည်းတွေ့ရပါတယ်။ဒါပေမဲ့ငញ្ញញရောက်ဖို့အတွက်တော့ဆွေးနွေးဖို့ဆင်နေလောက်တာပြီးပါစစ်ပွဲတွေဘာလို့ဖြစ်နေလဲဆိုအခြေခံပြဿနာပေါ်လာတယ်ဗျ။အတေချာတကူကဟိုငញ្ញញဆွေးနွေးပွဲတွေမှာဒီတက်ပိုချဲပြန်းတဲ့ဘောင်တွေလိုအပ်သလားပေါ့။စစ်ပွဲတွေရဲ့အခြေခံလိုအပ်ကြတယ်။မဟုတ်ရင်ဟိုဒီစစ်ပွဲတွေကဘာကြောင့်ရှိရလဲဆိုတော့လက်ရှိကလာမြင်နေဆိုရင်တော့ကျွန်တော်တို့မြင်တာတော့ဟိုနှလုံးချစ်ပွဲစည်းပုံအခြေခံဥပဒေဒီဟိုစစ်ပွဲတွေကိုအများမွေးဖွားပေးသလားလို့ကျွန်တော်တို့တရားရှိပါတယ်။ခေါင်းနေလိုက်ကြတယ်စစ်စစ်အဲ့ဒီပြိခါမီးရအောင်ပါမဲပြမပေါ့မဲတီးမမတီးမဲတားမကြောင်းစရာကြီးမဖြစ်တယ်လို့မဲတီးမလည်းဆရာဝန်မကြီးမဖြစ်ခဲ့ဘူးအဲ့ဒါမျော်လင့်တဲ့သင်တို့ရဲ့အစတင်တောင်းဖို့ဘကူးမျိုးကဒီဆန္ဒဖော်ထုတ်ပွဲမှာငင်းကြဲအတွက်ကြပြာရစ်ဆိုတာတွေဟောပြောတာတွေပြုလုပ်ခဲ့တယ်လို့နောက်ဆုံးမှာတော့အစင်လာကြီးမားခဲ့တဲ့ကျောင်းသားတချင်တွေပါဝင်ငင်းကြဲတချင်တွေတီးဆိုပြီးလှုပ်ရှားမှုကိုအဆုံးသတ်ခဲ့ကြပါတယ်ဒီလှုပ်ရှားမှုကိုဥဆောင်ခဲ့သူတယောက်ဖြစ်တဲ့ကိုရံပိုင်စိုးကလည်း NLD ဥဆောင်နေတဲ့ငင်းကြဲညီလာခံကိုထောက်ခံလိုလာတဲ့ဆိုရင်သူတို့လိုပဲအာသက်တရပါဝင်ကြဖို့တိုက်တွန်းခဲ့ပါတယ်။ကလေးငယ်များအတွက်တရားမျှတမှုပေါ်ဆောင်ပေးရေး။ဒေါ်ရိတ်ဒေါ်ရိတ်ပြည်သူ့စစ်မှားများရဲ့တည်ရေးငင်းကြဲရဲ့တပ်ပေါ်ဆောင်ပေး။ဒေါ်ရိတ်ငင်းကြဲရေးဆွေးနွေးပွဲနဲ့လှုပ်ဆောင်နေမှုပေါ်မှာတော့27ပင်လုံးညီလာခံငင်းကြဲရေးဆိုပြီးတော့ငင်းကြဲညီလာခံဆိုလို့သူတို့လုပ်နေတဲ့ရှိတယ်။အဲ့ဒီအချိန်ထားမှာစစ်တပ်ကနေပြီးတော့ထိုးစစ်အရင်စတယ်ဆီပြီးတော့တိုင်းရင်းသားတွေနဲ့စစ်ဖြစ်တယ်အဲ့ဒီအချိန်မှာလက်ရှိ NLD ကိုလက်ခံတဲ့ပြည်သူလူထုတရက်လုံးကဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့ငင်းငယ်ပင်လုံညီလာခံကိုလိုလားလို့ဆိုလို့ရှိရင်ကျွန်တော်တို့လိုပဲပြည်တွင်းငင်းငယ်ရဲ့အတွက်ကိုအထက်သရောပါဝင်ဆောင်ရွက်ပါလို့ပြောချင်ပါတယ်ပြောချင်ပါတယ်ဟုတ်ကဲ့